ဩစတြေးလျနိုင်ငံသမ္မတအလက်ဇန်ဒါဘန်ဒါဘဲလန်ဟာလော့ဒ်ဒေါင်းကာလအတွင်းမြို့တော်ဗီယက်နာမှာရှိတဲ့စားသောက်ဆိုင်တစ်ဆိုင်မှာဆိုင်ပိတ်ချိန်ထက်ကြော်ပြီးနေခဲ့လို့ပြန်တောင်းပန်ထားပါတယ်။အသက်86နှစ်ရှိပြီဖြစ်တဲ့သမ္မတဘန်ဒါဘဲလန်ဟာဇနီးတဲ့နဲ့အတူအီတလီစားသောက်ဆိုင်တစ်ဆိုင်မှာမိတ်ဆွေတွေနဲ့စကားပြောရင်းဆိုင်ပိတ်ချိန်ကိုမေ့သွားခဲ့တာပါ။လော့ဒ်ဒေါင်းတွေလုပ်ပြီးကြတဲ့ကကျွန်တော်ပထမဆုံးအပြင်ထွက်တာပါ။တကယ်ချင်းတွေနဲ့စကားပြောရင်းအချိန်ကိုမျက်ခြေပြတ်သွားတာပါ။တကယ်တောင်းပန်ပါတယ်ဆိုပြီးသမ္မတကတွစ်တာမှာရေးခဲ့ပါတယ်။မေလ24ရက်သကောင်းအကျော်စားသောက်ဆိုင်အပြင်ဘက်စပွဲမှာသမရကိုရဲတွေကတွေ့သွားတာဖြစ်ပြီးအစိုးရရဲ့လော့ဒ်ဒေါင်းစီမံချက်အရပြီးခဲ့တဲ့သတင်းပတ်ကပြန်ဖွင့်ခွင့်ရထားတဲ့စားသောက်ဆိုင်တွေနဲ့ကဖေးဆိုင်တွေဟာည7နာရီထက်နောက်မကျဘဲဆိုင်ပိတ်ရပါတယ်။အခုသမရသွားခဲ့တဲ့စားသောက်ဆိုင်ဟာစီကံမလိုက်နိုင်မှုနဲ့တန်တက်ခံရနိုင်ပြီးတကယ်လို့ဆိုင်ရှင်ဘက်မှနင်းနာမှုရှိလာရင်သမရကသူတောင်းဝင်ယူပေးမယ်လို့ပြောနေပါတယ်။ဩစတြေးလျဟာအီတလီလိုမျိုးကိုဗစ် -19 တိုက်ဖျက်ဖို့ရာတင်းကျပ်တဲ့လော့ဒ်ဒေါင်းအစီအမံတွေအစောဆုံးလှုပ်ဆောင်ခဲ့တဲ့ဥရောပနိုင်ငံတွေထဲမှာပါဝင်ပြီးလူ10ဦးအထိစုဖွဲ့မှုကိုမေလအစမ်းမှာပြန်ခွင့်ပြုခဲ့ကပန်းချံတွေဈေးဆိုင်ငယ်တွေစတိုးဆိုင်တွေနဲ့အပင်ပန်းမှန်အယောင်ဆိုင်တွေကတော့ဧပြီမှာပြန်ဖွင့်လာကြပါတယ်။